ကျွန်တော်မူကြပါစားခင်ဗျာဧပြီလ19ရက်မွန်းလွဲ3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝင်းရမ KNU တပ်မ9နယ်မြေမှာ15ရက်တာတိုက်ပွဲတွင်မှာစစ်ကောင်စီတပ်သား82ဦးသေဆုံးတယ်လို့သိရပါတယ်တဝဲမြို့နယ်ပေါက်တိုင်းရွာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုတော့ပြစ်ဒဏ်ခံရပါတယ်ခင်ဗျာအက်တလန်တာမြို့မှာ NUG ငွေတိုက်စာချုပ်ရောင်းချတာနဲ့ရန်ကုန်ငွေရှာဖွေပွဲမှာကန်ဒေါ်လာ8000ကျော်ရရှိပါတယ်ခင်ဗျာဘာကံမြို့နယ်ကဆေးအနာရှင်အမြင့်ဖြတ်ချင်းမုံရင်နဲ့ KIA PDF NUG ထောက်ခံပွဲသတင်းရုပ်သံနဲ့အတူဒီကနေ့မွန်းလွယ်3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဂရင်မျိုးသားစီယုံ KNU တက်မဟာ9နယ်မြေမှာဧပြီလ1ရက်ကနေဧပြီလ15ရက်အထိ15ရက်တာတိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်သား82ဦးသေဆုံးကြောင်း KNU မူဒရောသတင်းစင်ကဒီကနေ့ဧပြီလ19ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ရဲ့တပ်မဟာ9လက်အောက်မှာရှိတဲ့တရင်တပ်ခွဲတွေကစစ်တီတွေနဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေနေကြာဆောင်တဲ့ VGF တွေနဲ့တိုက်ပွဲပေါင်း184ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကတပ်ခွဲမှုတဦးတက်ကြက်တဦးနဲ့ဒုတက်ကြက်တဦးအပါအဝင်82ဦးသေဆုံးပြီး44ဦးဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်နှစ်ဘက်တွင် KNL တပ်မဟာ9ဘက်ကစစ်ကောင်စီရဲ့တဲယူပို့ဆောင်ရေးမော်တော်ယာဉ်2စီးကိုလည်းဖျက်ဆီးနိုင်ခဲ့သလိုရိတ်ခါနဲ့လက်နက်ခဲယမ်းတွေတဲယူဖို့အသုံးပြုတဲ့တရား3စင်းကိုလည်းဖျက်ဆီးနိုင်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲတွေအတွင်းမှာတော့ KNL တပ်မဟာ9ဘက်ကထိခိုက်ကြဆုံးမှုမရှိဘဲတပ်မဟာအချင်းချင်းကြားပူးပေါင်းစစ်ဆင်ရမှာပါဝင်တဲ့တပ်မဟာ1ဘက်ကစစ်သည်တဦးကြဆုံးပြီး KNL ပူးပေါင်းတပ်ဖွဲ့က9ဦးဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဘက်ကဖာပုံကမာမောင်းကားလမ်းပေါ်အနီးမှာရှိတဲ့ကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်ဒေသခံရွာသားနှစ်ဦးသေဆုံးခဲ့ပြီးအခုလအလဲပိုင်းအထိအကြမ်းဖက်စစ်ကောင်စီတပ်နဲ့ VGF တို့ကဒေသခံပြည်သူတွေရဲ့လေယာဉ်ဥယျာဉ်ချမ်းမြေတွေနဲ့ကျေးရွာတွေအတွင်းကိုလက်နက်ကြီး430လုံးပစ်ချခဲ့ကြောင်းလည်းသိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဒဝဲမြို့နယ်ပေါက်ကိုင်းကျေးရွာစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဒီကနေ့ဧပြီလ19ရက်နေ့မနက်6နာရီလောက်ကနေအိမ်မှာတနက်နဲ့ပြစ်ခတ်ခံရပြီးတေဆုံးခဲ့ကြောင်းဒေသခံတွေထံကသိရပါတယ်တနက်နဲ့ပြစ်ခတ်ခံရပြီးဒီနေ့မနက်မှာပဲချက်ချင်းဒဝဲဆေးရုံကိုပို့ဆောင်တဲ့အခါမှာဆေးရုံမှာဆုံးသွားတယ်လို့ပေါက်တိုင်းကျေးရွာကဒေသခံတို့ကပြောပါတယ်ပြစ်ခတ်ခံရသူကတော့စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဦးကြည်ရန်ဆိုသူဖြစ်ပြီးစစ်ကောင်စီတပ်ကိုသတင်းပေးတာတွေဥဆောင်လမ်းပြလှုပ်တာတွေရှိကြောင်းဒေသခံတွေကပြောဆိုပေမဲ့မစီမအနေနဲ့တော့တိကျအတိမပြုတ်နိုင်သေးပါဘူးခင်ဗျာအဲ့ဒီပြစ်ခတ်မှုကိုဘယ်အဖွဲ့ကလှုပ်ဆောင်တာဆိုတာကိုလည်းမသိရသေးပါဘူးခင်ဗျာတဝဲခရိုင်ရေပြူမြို့နယ်ခမောင်းကျောင်းရွာမှာရှိတဲ့သတင်းပေးဒလန်လို့နာမည်ကြီးနေတဲ့သူနှစ်ဦးမနေ့ညက8နာရီလောက်အချိန်မှာနေအိမ်မှာရှိနေတဲ့အချိန်တရက်နဲ့ပြစ်ခတ်ခံရပြီးတဦးသေဆုံးခဲ့ပါသေးတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့အမေရိကန်နိုင်ငံဂျော်ဂျီယာပြည်နယ်အတ္တလန်တာမြို့မှာမြို့သားညီညွတ်ရေးဆိုရ NUG တစ်နှစ်ပြည့်အထိမ်းအမှတ်ငွေတိုက်စာချုပ်ရောင်းချတာရမငွေစုဆောင်းတာနဲ့ဈေးရောင်းဝယ်ကိုဧပြီလ16ရက်နေ့မှာအမေရိကန်စံတော်ချိန်နေ့လယ်12နာရီကနေညနေ9နာရီထိကျင်းပခဲ့ကြောင်းသိရပါတယ်။အဲ့ဒီဘွဲမှာတော့ငွေတိုက်စာချုပ်ကန်ဒေါ်လာ8400ဘူးရောင်းချခဲ့ရပြီးရမငွေဈေးရောင်းရငွေဒေါ်လာ9000စုစုပေါင်းအမေရိကန်ဒေါ်လာ8900မြန်မာငွေ7,600ကျော်ရရှိခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ် PDF နဲ့အခြားဒေါ်လာရေးလှုပ်ရှားမှုတွေမှာအသုံးပြုမှာဖြစ်ကြောင်းဘွဲစီစဉ်သူဂျော်ဂျီယာမြန်မာအဖွဲ့အစည်းကကိုစလိုင်းထံတဲကပြောပါတယ်ခင်ဗျာ။မြန်မာပြည်ကကျွန်တော်တို့ရဲ့ပြည်သူတွေဒီတော်လန်ရေးကာလမှာကြံ့ကြံ့ခံပေးကြပါတော်လန်ရေးအောင်မြင်ဖို့ကျွန်တော်တို့ဘက်ကလည်းအစွမ်းကုန်အကောင်းဆုံးကြိုးစားပြီးထောက်ပံ့ကူညီလှုပ်ဆောင်သွားကြမှာပါလို့သူကမက်ဆီမာကိုပြောပါတယ်2020ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်အာဏာသိမ်းခဲ့ပြီးတဲ့နောက်85ရက်မြောက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းခဲ့တာလည်းဖြစ်ပါတယ် NUG အစိုးရတစ်နှစ်ပြည့်အထိမ်းအမှတ်ဖြစ်တဲ့ငွေတိုက်စာချုပ်ကိုစလဲမတ်ပန်ဆယ်လူကဝန်ရံကူညီရောင်းချပေးခဲ့ကြောင်းအတလန်နာနဲ့အနီတဝိုက်ကမြန်မာပြည်ဖွာတိုင်းရင်းသား900ကျော်ကငွေတိုက်စာချုပ်တွေဝယ်ယူအားပေးခဲ့ကြောင်းဈေးရောင်းပွဲတော်အဖြစ်မြန်မာအစားအစာမျိုးစုံကိုရောင်းချပေးခဲ့ကြောင်းသိရပါတယ်ခင်ဗျာဒီကနေ့မွန်လွဲပိုင်းရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဖားကန်မြို့နယ်တဲကဆေးရနာရှင်အမြင့်ဖြတ်ချိန်မုံရင်နဲ့ KIA PDF NUG ထောက်ခံပွဲပြုလုပ်တဲ့သတင်းရုပ်သံကိုလည်းဖော်ပြပေးချင်ပါတယ်ခင်ဗျာBye-bye.
ဧပြီလ19ရက်မွန်းလွဲ3နာရီအထိမဇီမာ TV ရဲ့နောက်ဆုံးရတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုအတူအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။